ာသမားတွေလင်းလင်းမြန်းမြန်းတိုးတက်နေတယ်လို့ဂျပန်နီးပြသုံးသပ်2025စီဂိမ်အတွက်ကြိုတင်ပြင်ဆင်နေတဲ့မြန်မာလူဝေစင်အမျိုးသမီးအသင်းကစားသမားတွေရဲ့တိုးတက်မှုနှုန်းကမြန်ဆန်နေတယ်လို့ဂျပန်လူမျိုးနီးပြတဆူရိုယူကီကသုံးသပ်ပါတယ်မြန်မာအမျိုးသမီးအသင်းကိုမတ်လ3ပိုင်းကစတင်ပြီးစခန်းသွင်းစူးစီးလေ့ကျင့်နေတာပါただ私はမြန်မာမျိုးသမီးအသင်းကမ္ဘာ့ဘလားခြေစပ်ပွဲအောင်ပွဲကဂိမ်းကနန်အချက်လက်တွေနဲ့တုတ်ပြဖို့ခတ်ပါတယ်ခက်ခဲတွေလည်းအများကြီးရင်ဆိုင်ရအောင်ပါပါဒါပေမဲ့ကျွန်တော်သေချာပေါက်ပြောနိုင်တာကကစားသမားတွေရဲ့တိုးတက်မှုကအရန်ကိုမြန်ဆန်နေပါတယ်အခက်ခဲတွေကိုအားလုံးဝန်းစူးစားပြီးကြော်ဖြတ်ကြရမှာပါဂျပန်လူမျိုးနီးပြတဆူရိုကအသင်းကိုအခြေခံကစပြီးလေ့ကျင့်မှုတွေစနစ်တကျလုပ်နေတယ်လို့လည်းမြန်မာလေဝေစင်ကိုင်းလေကစားသမားနော်တက်ထဝေကပြောပါတယ်အဓိကတော့မြန်မာပလေယာတွေကအခြေခံအားနဲ့ပေါ့နော်အခြေခံအားနဲ့တော့ဒီဂျပန်နီးပြကြတော့ဒီကစားသမားတွေရဲ့အရေးသွေးကိုပေါ့နော်ဒီစက်မြင့်တင်ပေးခြင်းနဲ့အတွက်အဓိကတော့ဒီအခြေခံလေးတွေကစပြီးတော့သူကဆွဲတင်နေပေါ့မြန်မာအမျိုးသမီးလေဝေးစင်အသင်းဟာ2024ခုနှစ်အတွင်းမှာနိုင်ငံကပြိုင်ပွဲတွေဝင်ရောက်ရှင်ပြိုင်ဖို့မရှိဘဲခြေစမ်းပွဲတွေပဲရှင်ပြိုင်ကစားရဖို့ရှိနေပါတယ်